နိုင်ငံလုံးလိုက်ဆိုကြအရဟံကိလေသာအဘူဝေ၍ငြိမ်းရတော်မူသောမြတ်စွာဘုရားအရဟံကိလေသာအဘူဝေ၍ငြိမ်းရတော်မူသောမြတ်စွာဘုရားတတဝါအလုံးတို့လည်းကိလေသာအဘူဝေ၍ငြိမ်းအိမ်နိုင်ကြပါစေသတ္တဝါအလုံးတို့လည်းကိလေသာအဘူဝေ၍ငြိမ်းအိမ်နိုင်ကြပါစေဘုရားတိတော်တိတော်မာရုသီလေကိလေသာအဘူဝေပြောဆိုလိုက်ရတဲ့ဝစီသစ္စာစကားများကြောင့်ဒုံမေတရားရှိခင်စိတ်ကောင်းဝင်ရတဲ့သင်္ဍဂါရကမပရိသေပေါင်းများစွာတို့သည်ဒုက္ခယံတို့ယနေ့ကစနိဗ္ဗာန်ရတဲ့ဘဝတန်ရောင်စိတ်ရှင်လန်း၍ကြံကြံမှမှချမ်းချမ်းတာသာရှိတော်မူနိုင်ကြပါစေကုန်သတည်းကံရလုံးလည်းချီးမောရှိခိုးလို့ချမ်းသာစွာပြန်လည်ပြင်ဆင်လို့တိုင်နေကြပါပြီ။လောချီကလေးများသာခြားထားနိုင်ပါတယ်။တမလင်းဝေချိတ်ထိုင်လို့ကထိုင်နေပါတယ်။ကျော်တင်ဝေငှထားတဲ့တရားမဆုစာရကလေးများကိုစင်စင်ကိုင်းဆောင်ရဲ့ကျော်တင်ဖတ်ရှုထားပြကြပါ။ဒီကနေ့သာသနာတော်နေ့2563ခုနှစ်ရတော်ဟာကောဇာတကရေ1381ခုနှစ်ပြာသူလာပြည့်ကျော်6ရက်ကရင်နှစ်2020ပြည့်နှစ်ဇန်နဝါရီလ15ရက်နေ့ဗုဒ္ဓဟူးနေ့ညချမ်းကာလည9:15မိနစ်တိတိချိန်မှစတင်၍ရန်ကုန်တိုင်းဒေသကြီးမြန်ကုန်မြို့နယ်အမှန်တရားကဘောဂသရီလမိသားစုများ၏ကျန်ပါရင်ဆုံးမဲ့ဆုံးအောင်ပွဲနဲ့တတ္တမအခြင်းဓိရဝါဒဓမ္မဒါနဓမ္မပူဇာသဘင်3ခြင်း3ညတိုင်းတိုင်းစီရင်ဖြစ်ပါရဝေဒီကနေ့ညနောက်ဆုံးညအောင်ပွဲပတ္တိယတရားပြည့်စီရင်ဖြစ်ပါသောကိုဝေယဓမ္မသဘင်စီရင်ဖြစ်ပါရဝေဇာယဓမ္မရာဇသည်တရားချင်းခင်တော်စဉ်ပြိဿအပေါင်းသူတော်ကောင်းတို့ဟာပြောပြအပ်သောနိဂင်္ဂရဲ့ပြိကသုံးဘုံဓမ္မခန္ဓာဘုံ8400ရှိရဝဲခௌတကနိဂေဓမ္မဝရတက္ကရာပထမဟုစာမျက်နှာနံပါတ် 191 နိုင်လာရှိသည်တန်ခရခိတဘာဂိနေယထေရဝတ္ထုသုတ်တံကိုပေါင်းစပ်ကောင်းမြတ်အောင်ပြုပြအပ်သောတရားစကားရဲ့ခေါင်းစဉ်နံပါတ်ကစိတ်တစ်ခုထိန်အလုံးငိမ့်တရားစိတ်တစ်ခုထိန်အလုံးငိမ့်ရဲ့ကိုင်းသူတော်ကောင်းများအလုံးငိမ့်ရရနဲ့ကြည်ကြည်လေးပြောပါဗာတရားလဲခွဲစိတ်တစ်ခုထိန်အလုံးငိမ့်ရတာကိစ္စရလေးခိုင်ထားကြဒုရင်ကမေခာစရံအတ္တရိရံကုဟာတယံဒုရေကမဧကသရံအတ္တရိရံဂုဟာတယံယေစိတ်တံတယမေတံဒီမောကံဒီမာရဝန္ဒနာတဲ့ဘေဝေငါဤစိတ္တယဟံများတို့သာရဝေါနှလုံးပြောင်းပြောင်းဝသူတော်ကောင်ပေါင်းတို့ယေဇနာသတယတောင်းယေမြောကောင်တွေးရတဲ့အခြင်းသူတော်ကောင်တို့သည်ဒုရေကမအယုန်တပါယူသောအဖြင့်အဝေးရန်ကိုလည်းပဲသွားတပေထသောဧကသရံမခောအပေါ်ဘောမ
lo ve ne ta go re la le le vi ni ve da so a da ri ra le long la a wai la a pya yi la long yi la ye lo a the go tan tan da ra le ma shi ve da so ku ha da ya ti no de re nga ro de de ye yin ne na long ta de ma le kin yi ni ve da so sai da ဒေါနောဤကျန်စီစဉ်စားနေတဲ့စီစိတ်မိုက်စေရိုင်းကလေးကိုဒါယမေတန်တီတတိပညာလိမ္မာပါဒပြေကောင်းစွာမသွေထိန်နိုင်သိန်းနိုင်ဆောင်ချောင်းနိုင်ကြရဲလို့ဆိုကြပါစို့ဒေသနာတို့ကဲ့သို့စိတ်မိုက်စေရိုင်းကလေးကိုစိမ့်သိန်းဆောင်ချောင်းနိုင်ရတဲ့သူတော်ကောင်းတို့သည် မာရဗန္ဒနာမနမေကြီးအနောင်အဖွဲ့ဆိုတဲ့ဒီသံသရာဝိတ္ထုခမှာမောက္ခန္တီလက်ဆုံးလက်ကင်ပိုင်ပိုင်မိမိထွမြောက်နိုင်ကြတော့တာပါပဲရေလို့ဘုရားဘုရားမြတ်စွာကဒေသေသည်ကရုဏာရှင်ထာမြတ်တာအဖြစ်ကောင်းစွာမသွေးခေါ်ပြတော်မူလိုက်ပါပဲသတည်း ကံရုံတရားမစုဆောင်ရလေးကံရဆောင်းနံပါတ်1နဲ့2ကိုစုမဲအားလုံးညီညီညာညာနဲ့ကြဲကြဲလေးလေးဆိုရဝစီကံကုသိုလ်ရပါရဲ့ဗျဆိုရအဝေးသွားပါအဝေးသွားပါဘုရောတာဘုရောတာအယောင်တရပါရှာမယသည်ရှာမယပါရှာမယသည်နှလုံးကမာကိန်းနှလုံးကမာကိန်းစိတ်ကိုထိန်စိတ်ကိုထိန်ဒေသိမ့်နိဗ္ဗာန်ကြီး ဒေခေါလို့ဆိုကြအဝေးသွားပါအဝေးသွားပါဒေခေါတော်သာအယောင်ဦးနရပါရှာမယသည်နှလုံးသားမှာဂိမ့်စိတ်ကိုထိန်ဒေသိမ့်နိဗ္ဗာန်ကြီးပရိသေနံပါတ်1စာကြောင်းကိုကြည့်ပါနံပါတ်1စာကြောင်းကဘာကိုပြောတာလဲဆိုတော့ဒီအပေါ်ကဘုရားဟောတဲ့ပါဠိတော်ရဲ့ပထမစာပိတ်ကိုပြောတာပါ ဦးဇင်းတော်ဒရေသူတော်ကောင်းတို့ဒရေကိုထိမ့်ချုပ်ထားတဲ့ဒီစိတ်ဆိုတာကနံပါတ်1ဒုရင်ကမန်းနဲ့အဝေးကြီးကိုရောက်အောင်လဲသွားတတ်တယ်ဦးဇင်းကဒကာဒကာမများလို့ခေါ်ရင်ဖရာလို့ကျေကျေတူပါအလုံးကျေကျေတူကဒကာဒကာမများဖရာစိတ်ကအဝေးကြီးကိုလည်းရောက်အောင်သွားတတ်တယ်မသွားတယ်လာသွားတယ်လားဖရာကံစီပြီးတော့ယထာစီပြီးတော့လင်းမြန်စီပြီးတော့သွားတော့တော့ဟုတ်ဘူးပေါ့ဗျာ တကယ်နဲ့ငါတို့ကြိုက်တိရောဘုရားဘုရားမဲ့ဟေးရခင်တော့ကလွန်ခဲ့တဲ့၄ငါးနှစ်ကလွန်ခဲ့တဲ့၄ငါးဆယ်နှစ်ကငါတို့ရွှေကြိုက်တိရောဘုရားပေါ်ရောက်ခဲ့ဘူးတာပဲလို့ခုချက်ချင်းပြန်တွေးလိုက်ရင်မသိစိတ်ကလေးကမရောက်သွားလေခရီးတော့ချက်ချင်းရောက်သွားတယ်မရောက်လိုက်ရောက်ပါဘုရားဘုရားတကောင်ရရောက်မှာဇတနာကြီးရောက်မှာဇတနာကြီးရောက်မှာတခြားရောက်မှာတခြားရောက်မှာဟိုးတို့တွေနေစီတောင်ကြီးခလေးဘွားကအကြောင
ဒီနေ့ညကပဲဥစ္စာညာ20လောက်3နိုင်လောက်မှာအဂေါရိယအုံးကျော်တည်ဆိုထားခဲ့တယ်ဥစ္စာသူတော်ကောင်းတို့အားလုံးရကြတယ်ရှောင်းပေရောင်းပေစုဆိုတဲ့တခြင်းလေးအားလုံးကြားဖို့တယ်မဟုတ်လားသူတို့လည်းငယ်တော့ရပါ냐ရောင်းပေစုလေးတွေနဲ့ပဲဆိုတာလေအစိုးကိုဆက်လက်တိုင်းရောင်းဝိုင်းပတ်လဲဆိုတာအဲ့တော့အဲ့ဒီတခြင်းလေးတွေဥစ္စာရဲ့52နှစ်ရှိပါတယ်ဟောလုံးရတဲ့ဆယ်နှစ်သားဘဝတော့ကကလေးဘဝတော့ကအစောကင်းတိုင်းပြီးတော့ရွာတော်ကပ်ပြီးတော့ဂွေလေးလည်ရင်းနဲ့ဘောလုံးကလေးခြံရင်းနဲ့ကောင်ရုပ်ဘဝကကြောတော်ကြရင်းနဲ့တခြင်းဆိုခဲ့ကြတာပြန်တွေးလိုက်တယ်ဆိုတော့အဲ့တခြင်းနားထောင်ပြီးတော့ပြန်အာရုံပြည့်တဲ့စိတ်ကလည်းဟိုးလုံးခဲ့တဲ့နှစ်ပေါင်း40ပြန်ရောက်သွားတယ်မြောက်ခုလာရောက်လာစိတ်ဆိုတာဒုရေကမအာယုံပြုသောအဖြစ်အဝေးအရက်ကိုလည်းပဲစိတ်ကဖောက်ဆိုခေါင်းထဲကနေပေါက်ပြီးတော့အဝေးကြီးကိုရောက်သွားတာတော့မဟုတ်ဘူးပေါ့ဘယ်လိုပုံစံနဲ့သွားရလဲဆိုတော့ပြည့်အာယုံပြုသောအဖြစ်သွားတယ်လေဘယ်လိုပုံစံနဲ့သွားလဲအာယုံပြုသောအဖြစ်သွားတယ်ဗျာနံပါတ်1အဝေးသွားပါနံပါတ်2တကိုယ်တော်သာဒီလိုတွေဆိုတော့ဘုလိုတွေကခရီးသွားတဲ့ခါမှာဟဲ့ဘသူလိုက်မလားဘဝလိုက်မလားလို့အဖော်ခေါ်ကြပြီပဲစိတ်ကတော့
အပြင်မဲ့ရက်ကိုခရီးထွက်သွားပြီဟေးဆိုဘယ်တော့မှအဖော်မလို့ဘူးဖော်လို့လားမှန်ပါဗျာထွက်ခြင်းနဲ့နေထွက်သွားတာပဲမယုံရင်တရားထိုင်ကြည့်ပါလားစက္ကန့်မိနစ်လောက်ကြာသွားရင်ကိုယ်စိတ်ကဘယ်ရောက်လို့ဘယ်ပေါက်မှန်းတော့မနေအလောက်ပါနေမနေလိုက်တော့ရတယ်ကိုယ်ဘာသာကိုနေတော့ကတော့ကိုယ်စိတ်ကိုကိုယ်နိုင်နေထင်တာပဲနော်အလောင်းကြီးရေစံကလည်းမရကိုယ်စိတ်ကိုကိုယ်နိုင်နိုင်များလားမနိုင်နိုင်များလားမနိုင်ရသေးတော့နိုင်တယ်လို့ထင်ရတာပဲနော်ဒါပေမဲ့တကယ်တကယ်နိုင်တာလားမနိုင်တာလားဆိုတော့မယုံရင်တရားထိုင်ကြည့်ပါလားစက္ကန့်လေးလောက်နိုင်ရွယ်လောက်ရောက်ပြီဆိုတာစိတ်ကတောင်တွေးမြောက်တွေးတောတွေးတောင်တွေးနဲ့ပြည့်စုံတဲ့အတိတ်ရောက်နေရောက်နာကရောက်နေရောက်ပစ္စုပန်မှာနာသီးရောက်မှာစိတ်ကိုတည့်တည့်ကလေးထားဘယ်တော့မှငြိမ်အောင်မနေဘူးတူကအဖော်မလို့ဘူးလေလိုလားလိုပါဗျာနမတောအဝေးသွားပါတခေါ်တော်သားအယောင်တရပါရှာမရသည်စိတ်ဆိုတာအနေအောင်ကြီးလားဝါယောင်ကြီးလားကြာယောင်ကြီးလားခရဲယောင်ကြီးလားမရဲယောင်ကြီးလားစတော်ဘယ်ရီယောင်လေးလားပြည့်တဲ့အယောင်အားဖြင့်လေစိတ်ကဘာယောင်လို့ပြောလို့မရဘူးပြီးတော့ခန္ဓာကိုယ်တရအနေအားဖြင့်လည်းပဲစိတ်ကအလုံးကြီးလားဝါယောင်ကြီးလားအပြားကြီးလားလေးတော်ကြီးလားအဲ့လိုလည်းပဲလက်စုပ်လက်ကင်ပိုင်ပိုင်ပြီးပြီးပြလို့မရဘူး။ဒါပေမဲ့စိတ်ကတော့ရှိနေတယ်ဆိုတော့မသေးကြဘူးလားသိကြတယ်။သိပါပါဗျာ။စိတ်ရဲ့အင်္ဂါရဲ့၃ပါး။နောက်နံပါတ်၄စာကြောင်းနှလုံးသားမှာဂိတ်။ဒီလိုသုံးလောကတို့တဲ့ဘုရားရှင်ကတော့ပြတ်ကစိတ်ဆိုတာနှလုံးသားဟရိယဝတ္ထုမှာဂိတ်နေလို့ဟောတယ်။ဒီကနေ့စိတ်ပညာရှင်တွေဓမ္မတော်ဆရာတော်တွေကတော့စိတ်ဆိုတာအုံနောက်ထဲမှာရှိတယ်လို့ပြောတယ်အဲ့တော့သမားတော်ကြီးဇေဝရီကဘယ်တော့မှအုံနောက်ထဲမှာရှိတယ်လို့ပြောနေပြောနေအလုံးကြီးကြီးတွေဆရာတော်ဘာများဆရာတော်တို့ကစိတ်ကအုံနောက်ထဲမှာရှိတယ်ထင်တာနှလုံးသားထဲရှိတယ်ထင်တာကဗျာဆက်လိုက်တယ်နှလုံးသားထဲမှာရှိတယ်တချို့ကလေးတွေကတင်စားတယ်လေမင်းကငါရင်ကုန်တယ်မရက်တည့်မိလို့မရဘူးဘယ်ကျွလာတာနော်အဲ့တော့ရေကောင်းတဲ့မရက်တည့်မေးလို့မရဘူးဆိုတာဒါစိတ်ကဘယ်မှာရှိတဲ့သဘောနှလုံးသားထဲမှာရှိလို့ရေကောင်းတဲ့မရက်တာပေါ့ဟုတ်လားတချို့ကပြောတယ်အမလေးဟဲ့သူ့အကြောင်းကမတွေးပါဘူးလို့ဘယ်တော့ထိန်းထိန်းခေါင်းထဲကိုထုတ်ပြလို့မရဘူးအဲ့တော့စိတ်ကဘေးတက်သွားတယ်ဘောအုံလို့တက်သွားတယ်နော်အဲ့တော့စိတ်ကပေါ်တက်လဲအောင်စင်လိုက်ပေါ့လားအဲ့တော့ပရိသတ်ဘုရားကတော့ဆရာဝန်တွေကအုံနောက်ထဲမှာရှိတယ်လို့ပြောတယ်မြတ်စွာဘုရားကနှလုံးသားထဲမှာဂိမ့်တယ်လို့ပြောတယ်တို့တွေကဘုရားရှင်ကိုယ်တော်ရဲ့သားတော်များသမီးတော်များဖြစ်ကြတဲ့အတွက်ကြောင့်နှလုံးသားထဲမှာဂိမ့်တယ်လို့မကြဆုံးစိတ်ဆိုတာဘယ်မှာဂိမ့်တယ်ဒီနေ့ကိုဘေလူကလေချက်လို့ဆိုပြီးတော့အုံနောက်စကားပြောနိုင်တဲ့သွေးကြောလေးပိတ်သွားတယ်ဟုတ်လားအုံနောက်ကအထဲမှာသွေးကြောလေးတွေကလက်ကိုထိန်းချုပ်တဲ့ကွန်ထရိုးရီမုတ်လုပ်တဲ့တရားလေးတွေရှိနှကောင်းကိုပါဇက်ကိုအတန်တစ်တာကိုလက်ကလေးတွေကိုခြေောက်လေးတွေကိုသွေးနှက်ကြောလေးတွေခေါ်တာပေါ့ဥတော်အာယုံရောလေးတွေအများကြီးတန်းချီပြီးတော့ကောင်းထဲမှာဓာတ်ကြိုးလေးတွေရှိအဲ့ဒီသက်ဆိုင်ရသက်ဆိုင်ရဓာတ်ကြိုးလေးတစ်ချောင်းပြတ်သွားခဲ့ရင်သဘောပိတ်သွားခဲ့ရင်အလုံးလုံးတော့ဇောရလက်ညှိုးကလေးကိုထိတ်ကျုပ်လာတဲ့သွေးရောလေးကပိတ်သွားရင်လက်ညှိုးလေးလှုပ်လို့မရဘူးဟုတ်လားအဲ့တော့ပြောချင်တာကတော့အောင်အားလုံးဘုရားတို့တွေဒီလိုကောင်းတို့တွေကိုထိန်းချုပ်ထားတာကတော့ဒီစိတ်ပဲတောင်းနသနာပြုဆရာတော်ဘုရားကြီးတက်တော်တရားရှိတော်မူစဉ်ကာလကဓမ္မကြီးတဝန်းလူပေါင်းထောင်ပေါင်းများစွာတောင်းပေါင်းများစွာသိန်းပေါင်းများစွာတရားနာလာကြတာဘုရားတို့သခိုင်းတော်မှာလည်းကြိတ်ကြိတ်တို့တရားတော်နာဆရာတော်ဘုရားကြီးကညတိုင်းညတိုင်းစိတ်အကြောင်းပဲခေါ်တာခရီးလေးတော့မှတ်မိသေးတယ်လူရဲ့နှက်ပြီအလေးလေးကျင်လီစိတ်ကြောင့်လားပရိသတ်ရဲ့လူပြေကိုရောက်လာတယ်ဆိုရလည်းပဲစိတ်ကြောင့်ပါပဲနှက်ပြေကိုတက်သွားတယ်ဆိုရလည်းပဲစိတ်ကြောင့်ပဲတဲ့မြမပြေကိုတက်သွားတာလည်းစိတ်ကြောင့်ပဲနှိမ်ပြန်ရောက်သွားတာလည်းစိတ်ကြောင့်ပဲတို့ရဲ့ဘာကြောင့်လဲစိတ်ကြောင့်ပါဗျာရောက်မြန်မြန်ပြောပဲလေးပါးကြတယ်ဆိုရလည်းဘာကြောင့်ပဲလဲဒါကြောင့်လို့တေတော်စိတ်ကိုကြက်ကြက်တရီထားတဲ့ဘာနဲ့ထိမ့်မလဲဆိုတော့တတိနဲ့ထိမ့်မယ်ပညာနဲ့ထိမ့်မယ်တို့သမားနဲ့ပါတဲ့တတိနဲ့ထိမ့်မယ်ပညာနဲ့ထိမ့်မယ်
ဒိဋ္ဌိတရားနှစ်ပါးအပမဒိနာတမဒိဋ္ဌာနော်စိတ်ကိုကောင်းကောင်းထိန်းနိုင်တဲ့လူဟာဒိဋ္ဌံကျောက်သွားတာပဲစိတ်ကိုကောင်းကောင်းမထိန်းနိုင်တဲ့လူဟာအောက်ကိုကျသွားတာပဲဒါအားလုံးသိတာပဲအဲ့တော့ဒုတိယတွေကပုထုဇဉ်တွေဆိုတော့အတိခောက်ကအဝေနဲ့ဆိုတယ်လို့ပဲတည်လဲတည်ရတာနဲ့ဒီမင်းကတခါတလေကျတော့ထိန်းကိုထိန်းရမှန်ကိုမသိတော့ဘဲနဲ့ဒီမင်းကပြစ်ထားရတာများတယ်ကိုယ့်ရဲ့သားလေးတပီလေးဘယ်တော့ပဲစိုးစိုးဘာကြောင့်ကြောင့်မှမပြည့်ရတယ်လို့ပဲပြည့်စည်ကိုယ့်ရဲ့စိတ်ကလေးဟာဘယ်တော့ပဲစိုးစိုးဘာကြောင့်ကြောင့်မှပြစ်မထားကြပါနဲ့လွှင့်မထားကြပါနဲ့ပြစ်ထားလိုက်လို့ရှင်ပြည့်စည်ပဲလေးပါးမှာလုံးဝဆုပ်ဆုပ်မြုပ်သွားတယ်ဒီမမရလာသူအကောင်တို့တကယ်တော့စိတ်ကိုနိုင်အောင်တတိလေးနဲ့ပညာကလေးနဲ့နိုင်အောင်ထိန်းထားမယ်သူများသက်သက်ချင်းနဲ့မသက်ဘူးကွာအောင်ပြီးတော့ထိန်းတယ်ထိန်းတယ်ဆိုတာပြည့်စုံတတိနဲ့ပညာနဲ့ဘယ်မှပြောရရင်အရှင်းရှင်းပြောရင်တီလဆိုတာဘာလဲတီလအောင်တာပါတီလဆိုတာဘာလဲရှင်းပါတီလကိုပါတီလဘုရားတွေသောက်ကြတဲ့ခါကာလမှာညစာစားခြင်းနဲ့ဟေးဘာလို့ထားအောင်လားတဏ္ဍာလိမ့်ရင်လည်းပန်းပန်းရင်လည်းနတ်သားလိမ့်ရရင်လည်းဟေးဘာလို့ထားမလဲအောင်လားဘုန်းကြီးအောင်လားမပြောဘူးလားဟုတ်လားအဲ့ဒါတစ်ပေါင်း30 40 50 60တက်တော်80ဝါတော်60ရကိုတော်ကြီးတွေသိဘုန်းကြီးတွေပြန်တော်ဝင်မီးရှို့ရင်ဖောင်တိုင်းလိုပွဲတာဟုတ်လားကောင်မလေးတွေဟေးတော့ကြည့်ကြလို့ဟေးဖောင်းတိုင်းလိုကွဲတယ်ဟာကောင်မလေးတွေကပြောတယ်ဟဲ့သွားမကြည့်နေအဲ့ဒါဘုံကြီးတွေအောက်လုံးကြီးတွေကွဲတာဒီရည်စရကားမမများတစ်သက်လုံးမလုပ်ထားအောက်တော့တီရောက်မှာပဲဖောင်းတိုင်းကိုကွဲရတီမသာကွဲပါစီမတီခင်တော့မကွဲပါစီနေပါစီအောက်ထောင်းစောင်းနိုင်မှသခိုးရှိအောက်နိုင်မှအကျိုးရှိဆိုလိုပဲပြည့်စုံသာသနာတော်မှာတန်တရားမှာပြည့်စုံအောင်နိုင်ရတယ်။ဘာနဲ့အောင်မလဲ။တည်င်းနဲ့ပညာနဲ့အောင်ဖို့ပမ္မာရတ္တတော်ကယေသနာတန်တရားနောင်ရမြောခေါင်တွေးရတဲ့အရှင်ပုဂ္ဂိုလ်တို့စီစိတ်ဓာတ်တို့တို့ရဲ့ယင်တဲ့နှလုံးသားထဲမှာကိန်းနေတဲ့ဒီစိတ်မိုက်ဇေယံကလေးကိုတန်ရမေတ္တတိသတိပညာလိမ္မာပါသဖြင့်ကောင်းစွာမွေထိန်းနိုင်သိမ့်နိုင်ဆောင်ရှောက်နိုင်ကြတယ်လို့ဆိုကြပါစို့เจตนาတို့ကဲ့သို့စိတ်ကိုနိုင်အောင်ထိန်းနိုင်ရတဲ့ဒုသူတော်ကောင်းတို့သည်မာရဗန္ဒနာမန္နမိရိယကိလေသာနောက်ဘက်မှမောဟတိမုခပိုင်ပိုင်လွတ်မြောက်နိုင်ကြတော့တာပါပဲယေလိုဘဂဝါဘုရားမြတ်စွာကဒေသသည်ကရုဏာရှိထားမြတ်တာဖြင့်ကောင်းစွာမသွေဟောပြတော်မူလိုက်ပါပေသည်ကံရလုံးစာကြောင်းလေးတွေပြန်ဆုံမဲ့ဆိုကြအဝေးသွားပါဝေးသွားပါဘုရောသာဘုရောသာအယံကရပါရှာမရသည်နှလုံးသားမှာဂိမ့်စိတ်ကိုထိန်ဘေသိမ့်နိဗ္ဗာန်ကြီးဆိုလိုက်ရဝေးသွားပါဉာဏ်ကြီးကြတာပဲ။ဉာဏ်များတိုင်းနဲ့ရင်ဉာဏ်များအကျိုးရှိမှာပေါ့။သမာယရတော်ကောင်းလို့။တခါတလေကျတော့ဦးဇင်းရဲ့ဆွေတော်မျိုးတော်ပေါင်းသူတော်ကောင်းတွေကဦးဇင်းတို့လိုပဲအတူတူပဲနေမှာပါပဲ။ကိုယ်စိတ်ကိုထိန်းကိုမထိန်းရတော့ဘူးကွာ။ဆိုဒီတိုင်းကြီးပဲလွတ်ပေးထားတာဖြစ်တယ်လောကကြီးမှာမရှိသားရှိတာ။မရှိပါဘူး။နွားတော်ကောင်ကျွဲတဲ့ကောင်ကျိုးမပါပဲနဲ့ဒီတိုင်းကလွတ်ပေးလိုက်လေတော့လေ။တွေ့ရရာချံသူများချံတဲ့ဝေစာပောက်ကရဝေစာသူများဓာခုခံရလို့သိတယ်လို့ပဲဟုတ်လားကိုယ့်ရဲ့စိတ်ဟာလည်းပဲပြည့်တတိပညာထိန်းကိုမရှိဘဲနဲ့လွတ်ချင်တိုင်းသာလွတ်ကြည်ဒုက္ခတွေပင်လေဝေဒုက္ခမျက်ရည်တွေကြာရမှာမယုံမရှိပါနဲ့အာလုံးကိုယ်တွေဖြစ်မှာပါနော်အဲ့တော့စိတ်ကိုထိန်းတဲ့နည်းကလေးနည်းစာကြောင်းလေးကိုကြည့်အာလုံးလိုက်ဆုံးပဲကိုယ်စိတ်ကိုယ်စိတ်ကိုယ်စိတ်
ာလောင်းငင်းဆိုခြင်းဤဆိုကြဲကြဲလေးဆိုမကြောက်ကိုစိတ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 ်သူများစေကိုစိတ်သူများစေသူများစိတ်ကိုစိတ်သူများစိတ်ကိုစိတ်သူများစိတ်သူများစေသူများစိတ်သူများစေဆိုတယ်ဘာလဲဘာလဲကိုစိတ်ကိုစိတ်မမေရောတကားလို့ပြန်ဆိုပါကောစိနမတ္တကပါလေကွယ်ကောစိကောကတတိအားကောင်းလေဆိုရင်ပညာဉာဏ်အားကောင်းလေဆိုရင်ကိုယ့်ရဲ့စိတ်ကလေးကိုကိုပြန်စစ်ဆေးပါဓာယံဒီဝင်ကဏီကောင်းလေးဘလို့မတင်ဒီကနေ့ငါကာယကံနေကောင်းရင်လားဝစီကံနေကောင်းရင်လားမနောကံနေကောင်းရင်လားတနေ့စားတနေ့စားလေးတော့ကျွန်တော်တို့အိမ်မှာလေးဒဏ်ရာရီလေးလုပ်ထားကြည့်ပါလားဒဏ်ရာရီမဟုတ်တော့မှပဲကုံဝင်ဝင်ဝင်ထွက်ဝင်စည်းရင်းလေးစောက်လေးလုပ်ထားကြည့်ပါလားဒီနေ့ပမာတွေကတော့လုပ်ထားတာနေရက်ပါတယ်လုပ်ထားကြည့်ပါလားတလားဆောင်လေးတုတ်ထဲမှာပဲဝင်ဝင်ကဘလောက်ကုံဝင်ကဘလောက်တနေ့စားတနေ့စားတမျက်နာတမျက်နာနဲ့ဘလာစားကလေးရေးတာတလားကြရကဇင်းချုပ်လိုက်ရင်ငါသုံးလိုက်တာကဘလောက်ဖြုတ်လိုက်တာကဘလောက်ကျူးလိုက်တန်းလိုက်တာကဘလောက်အပေါ်ရှင်မသုံးမနဲ့ရပါလျက်သားနဲ့ငါပြုတ်ပြသွားတာကဘလောက်ဆိုတာဆင်းရဲကိုပေါ်လာတယ်မမိုင်းလားဆိုတော့ကောင်းလို့အလချင်းရေစကားရမများအဲ့ဒါဘာလို့လုပ်ဘာလို့ပေါ်လာတာဘာလို့သိရတာလဲဆိုတော့လေဆင်းရဲစစ်လိုက်လို့ပြန်ဘာလို့လဲဆင်းရဲမစစ်လိုက်လို့ရှိရင်သိမှလားမသိဘူးလားအဲ့လိုပဲကိုယ့်ရဲ့စိတ်ကလေးကိုလည်းပြန်စစ်ကြည့်ညာအိမ်ရဝင်ပြီဆိုရင်ငဘူဘောလက်တင်ဒီကနေ့ငါရဲ့ကာယကံနဲ့ငါရဲ့ဝစီကံနဲ့ငါရဲ့မနောကံတွေဟာဖြိုးစင်းကြတဲ့အချင်းအပြစ်ကင်းရလားကောင်းမှကောင်းခဲ့ရလားတကယ်လို့မကောင်းခဲ့တာလေးတွေမြင်ရင်အစ်မပြေတာလေးတွေမြင်နည်းနည်းချင်းသတိလေးနဲ့ပညာလေးနဲ့ပြင်သွောင်းမယ်ပေါ့မကောင်းလားကောင်းလားဥမာဒေါသထွက်လို့ဖြတ်ခနဲ့ဆဲမိတယ်ဆိုပါတော့ပြန်တွေးကြည့်အော်ဖမုခရမ်းလာဖြစ်တာအဲ့လိုနော်ငါရိုးရိုးလေးပြောလိုက်ရင်လည်းရတာပဲဘာဖြစ်လို့ဒီလောက်ကြမ်းကြမ်းတမ်းတမ်းစကားကြီးတွေလဲစူလိုက်တာလဲဆဲလိုက်တာလဲအော်လိုက်တာလဲငေါက်လိုက်တာလဲအဲ့လိုမလုပ်ဘဲနဲ့ရတာပဲဘာဖြစ်တာလဲလူလိုပြောရင်တော့ပြည့်တဲ့တတိလွတ်သွားတာကဲဆက်မလွတ်သွားတာလေတတိလွတ်သွားပါဘုရားအဲ့တော့နောက်ဆိုရင်ဥပမာကဓမ္မတွေအတင်းပြောတယ်ဒီနေ့ဆဲကပြောတယ်မပြောရရင်မနေနိုင်ရင်နည်းနည်းလျှော့တစ်ခါတော့တော့ပြောတော့သူမပြောပါနဲ့ဆိုလည်းနေလို့ရမှာပေါ့ဖူးစောင်းပြတော့ပေါ့ဖူးအဲ့တော့ကြည်ဒီတရားဓမ္မမြတ်လုံးဝလုံးဝအတင်းမပြောနဲ့ဟေးဆိုတော့လည်းရပါလားရပါပါဘုရားဟေးကောင်းတယ်ရပါတယ်လို့ပါနေပါမရပါဘူးလို့ပါအဲ့တော့ကိုယ့်ရဲ့တတိကလေးနဲ့ကိုယ့်ရဲ့ပညာကလေးနဲ့ကိုယ့်စိတ်ကလေးကိုပြန်စီကိုယ်မှတတိအားကောင်းလေဆိုရင်ပညာအားကောင်းလေဆိုရင်ပေါ့နော်အေးကိုကတရီအာမကောင်ဘူးပညာအာမကောင်ဘူးဆိုရင်တော့သူများစီမှာသွားပြီးတော့ဆစ်ချင်ဆစ်ရမှာပေါ့တော်ရတဲ့တဲ့လူတွေစီမှာလေအဲတခါတလေကိုကတရီပညာအာကောင်းပြီးကိုကဆရာကြီးချင်းနေသူများတွေကလာတော့မှရင်သူများစစ်ကိုကိုကဆစ်ချင်နေဆစ်ပြရမှာပေါ့ဟုတ်လားဒီသုံးမျိုးကအရေးကြီးတော့အဓိကအရေးကြီးဆုံးကတော့ကိုယ့်ရဲ့စိတ်ကလေးကိုကိုယ်ပြတဲ့ဆစ်ဆီဖို့ပါပဲကိုယ့်ရဲ့စိတ်ကလေးကိုကိုယ်မမစင်စင်ရင်သူများကလာဆဲဆေးဖို့ဆိုတာလည်းသိမသိကြသလိုသူများရဲ့စိတ်ကိုကိုယ်စိတ်ကိုယ်ကဝယ်စစ်ဆေးဖို့ဆိုတာလည်းသိမသိကြပါဘူးသူများရဲ့စိတ်ကိုသူများစစ်တယ်ဆိုတာကတော့ကိုယ်နဲ့မဆိုင်ပါဘူးဟုတ်လားဗျာကိုယ့်ရဲ့ကောင်းကျိုးဆုံးရှင်နဲ့ပါသူများရဲ့စိတ်ကိုသူများစစ်တာကိုယ်နဲ့ဘာမှမမဆိုင်တာအဲ့တော့နံပါတ်1ကိုလည်းနည်းပြောကြစို့ကိုယ်စိတ်ကိုယ်စိတ်နံပါတ်1ကဘာလဲကွယ်လူနှစ်ယောက်ဟာလက်ခွေးမှာလက်ထုံငါသာနေကြသည်သူများရေဘူးကအနေငယ်များထေရဆိုင်ချင်းခိုးတော့သည်အပြည့်စင်ရင်ရှုမှတ်လျင်ပြေဝင်နိဗ္ဗာန်ပြီဟိုးရှိကြတော့ကဗရဏသီတိုင်းပြည်ရဲ့အနိနာကရောတရောမှာကျေတော်သားလေသမားလေးနှစ်ယောက်၊လေသင်ငယ်ချင်းနှစ်ယောက်ရှိကြတယ်။ကျေတော်သားလေးနှစ်ယောက်၊လေသင်ငယ်ချင်းနှစ်ယောက်။မင်းစောစောထားပြီးဓမင်းတို့လေးတွေရေဘူးလေးတွေယူသွားပြီးတော့
လေရဲရဲမှာပြိတ္တိအဲ့ဒါလက်ထွန်ကြတယ်မနေ့9နာရီ10နာရီ17နာရီနေလေးကမြင့်လာတော့ဘိုက်ကစားလာတယ်တမင်းကလည်းစားလာတယ်ရေကလည်းစားလာတော့တယောက်သောပုဂ္ဂိုလ်ကဘုရားလေလေးကမှထုံတယ်ဒီဘက်ကလင်္ကာဧကရှားတဲ့နေရာမှာတယောက်ကထုံတယ်သူတို့ရဲ့တမင်းကိုယ်လေးတွေကိုရေဦးလေးတွေကိုအရေးကောင်းတဲ့သစ်ပင်ကြီးအောက်မှာပုံထားခဲ့တယ်တောသူတောင်သားလေသမားတွေရဲ့ဘုရားအလုံးမြင့်ကြီးပေါ့မနေ့ဇေနာကြီး7နာရီလောက်ရောက်ပြီဆိုတော့တယောက်ကငါရေးစားတယ်ကွာရေးသွားတော့တယ်သူရေဘူးလေးကိုမှကြည့်လိုက်တော့ရေဘူးထဲမှာရေကနေနေခဲ့ပြီကြည်စမ်းငါရဲ့ရေဘူးထဲကရေတွေကိုငါကုန်းအောင်တောက်လိုက်ရင်နေလေခင်ညနေခင်ကြရင်ငါရေတောက်စရာမရှိတော့တဲ့အတွက်ကြောင့်ငါဟာအလုံးမလုံးနိုင်တော့ပဲဖြစ်လိမ့်မယ်ဒီတော့ငါရေးစားတာလဲကြောက်အောင်ငါရေဘူးကလည်းရေမကုန်အောင်ငါတငယ်ချင်းနဲ့ငါတငယ်ချင်းရဲ့ရေဘူးတဲ့ကရေငါနေနေခိုးတော့လိုက်ပြီအလုံးကြီးကျေးဇူးတရားတော်မှများနေနေပါလို့လိုက်မယ်ခိုးတော့လိုက်မယ်ဆိုပြီးတော့လျှက်လျှက်ဖြစ်ပေါ်လာတဲ့အတွေးနဲ့ချက်ချင်းပဲဖြတ်ခနဲ့တော့လိုက်တယ်တော်ပြီတော့ညနေဆောင်၄နာရီ၅နာရီတော့ဘုဒ္ဓငယ်ကြီးကလည်းမသိချပါဘူးအိုးအိမ်မှာလဲတုံနေတာဆိုတော့ဒီလိုပဲနမောနမေပြီးသွားရပေါ့ညနေဆောင်၅နာရီ၆နာရီလောက်ရောက်ပြီဆိုတော့လဲရင်သွားရင်သိထုံနေတယ်ရင်သိပြီးတော့ဘိနာကစံကြောင်းလေးထဲမှာရေချိုးရေခေါတောင်းပြန်ပြီးတဲ့အမျိုးသားကလေးကသူ့တငယ်ချင်းရေချိုးတာမပြီးသေးလို့သူကတစ်တခုနကသစ်ပင်အောက်မှာတစ်တပင်ဝါရပင်အောက်မှာအသာကလေးထိုင်ပြီးတော့သူ့ရဲ့စိတ်ကိုသူပြန်စစ်ဆေးတယ်ဒီကနေ့ငါရဲ့ကာယကံနဲ့ဝစီကံနဲ့မနောကံနဲ့ဟာကောင်းခဲ့ရဲ့လားအိုးမနေ့ကငါတငယ်ချင်းရဲ့ရေဦးတဲ့ကရေတွေငါခိုးတောက်လိုက်ပြီတယ်စကားလုံးတစ်လုံးကိုသူတော်ကောင်းလို့ပြန်ပြောပါဘာလို့တောက်လဲခိုးတောက်လိုက်ပြီတယ်ပြောတော့ပါလဲပါလဲပိုင်းရှင်စီကိုနဲ့နှုတ်နဲ့မပေးတဲ့ပစ္စည်းကိုပိုင်းရှင်မသိအောင်ယူရတာခိုးတာပဲရေဟာဘာမှတော့တမို့များကြီးကြီးလာတာမဟုတ်ဘူးတော်တဲ့တောင်တဲ့စိတ်ရစားရလကားရနေတာပဲဒါပေမဲ့ငါကမယုံမသားတဲ့ထေရစိတ်နဲ့ခိုးသူရဲ့ဖြစ်ကြောင်းမကောင်းသောအကုသိုလ်စိတ်တစ်ပါးနဲ့ငါဟာတောက်ခဲ့တယ်ချီးစမ်းခိုးတယ်ဆိုတာနည်းနည်းကစလာပဲခြေရစံတရားတော်များခိုးတယ်ဆိုတာဘယ်ရစနေနေလေးခိုးရကနေနေနေချင်းနေနေချင်းနေနေချင်းခိုးရကနေတခိုးလေးကနေတခိုးကြီးတခိုးကြီးကနေတမားကြီးတမားကြီးကနေတဘုံကြီးတဘုံကြီးကနေတရဲကြီးတရဲကြီးကနေတဖက်ကြီးတဖက်ကြီးကနေဘလူးကြီးဆိုသလိုပဲငါဟာခိုးတဲ့အဋ္ဌိဏဒါနမှုကိုမကြောက်မလန့်ငါမြောက်အချိန်ပေါင်းမြောက်များစွာလုပ်ခဲ့ရင်ငါဟာလေအပင်ရဲကနေခေါင်းတော်ခေါင်းနိုင်မှာမဟုတ်တော့ဘူးဆိုးလိုက်တာအဋ္ဌိဏဒါနလောဘစိတ်သိအဋ္ဌိဏဒါနကိုပရမတ္ထတရားကိုကောက်ရင်ဘာရလဲလောဘစိတ်သိတော့ဘာရလဲလောဘစိတ်သိပါဘယ်ဒီမကောင်းတဲ့လောဘစိတ်သိဆိုတာလည်းပဲအကြောင်းတရားတွေပေါင်းစုံညီညွတ်တော့ဖြစ်ပြီးတော့အကြောင်းတရားတွေမညီညွတ်တဲ့တနေ့ပြတ်တာလေဆိုပြီးတော့အဲ့ဒီလောဘဆိုတဲ့မကောင်းတဲ့အကုသိုလ်စိတ်တုံ့ဘက်ကိုပဲအနိစ္စလက္ခဏာဒုက္ခလက္ခဏာတ္တလက္ခဏာလက္ခဏာရဲ့သုံးဏ္ဍေမြင်အောင်ကြည့်ပြီးတော့ယုံဏ်ဖြစ်ပျက်ကိုရှုလိုက်တာတဲ့အဲ့ဒီသစ်ပင်ရဲ့အောက်မှာပဲတောင်သူလေသမားအဝဇ္ဇနောကြောင့်သားအဝဇ္ဇကိုဝတ်ထားနေရင်တန်းလဲနေပဲပိစေကဗုဒ္ဓဘယငယ်တဆူဖြစ်တော်မူလေပါတဆူဖြစ်လဲကွယ်ပိစေကဗုဒ္ဓတိယာဘယငယ်တဆူဖြစ်တော်မူလေမှန်ပါရဲ့လားသူတော်ကောင်းတို့အလုံးကြီးရေစံတရားမများကိုယ့်ရဲ့စိတ်ကိုသူများကလာစစ်ဆေးပေးတာလားကိုကိုယ်တိုင်ပြန်စစ်ဆေးတာလားကိုယ်တိုင်ပြန်စစ်ဆေးတာပါမမန်တည်ချက်ချင်းပြင်ပြီးတော့အဲ့ဒီမားတဲ့အကုသိုလ်စိတ်တို့ဘက်ကဘယ်အိစ္ဆာလက္ခဏာဒုက္ခလက္ခဏာတ္တလက္ခဏာယုံနာဖြစ်ဖြစ်မြင်အောင်ပြိတ္တိဝိပဿနာဘာဝနာတရားကိုရှုမှတ်လိုက်တာအဲ့ဒီသစ္စာရဲ့ဝါရဝေအောက်မှာပဲပိစေကဗုဒ္ဓဘယကယီဖြစ်လို့ခေါင်းကိုတက်လိုက်တယ်ဆိုရင်ပဲကောင်းကစမိတ်နေပြောက်ွယ်သွားပြီတက္ကလာတတော်60ဝါတော်60ရယဟန္တာပတိသေရရှိခဲ့သူဖြစ်ပြီးတော့ဤမောဟတာတော့ကန္နမာရဏတော
နဲ့မို့နိုင်ကိုမေးသူစကားနှစ်ပတ်မိရိတ်ကိုကြွချီတော်မူနိုင်နေကိုစိတ်ကိုကိုစစ်တော်ကြောင့်ပြောရမှာလဲပါလဲကိုစိတ်ကိုကိုစစ်တော်ကြောင့်ဒါတော်နှလုံးပြောပြောဝတ်သူတော်ကောင်းပေါင်းတို့တသမာသုဘာသောကြောင့်တို့မေတ္တာတို့တွေသည်တကံစိတ်တန်ကိုရဲ့ရဲ့နှလုံးသားထဲမှာဂိမ့်နေတဲ့ဒီစိတ်မိုက်စေရခဲ့လေးကို ဝိသောတရားသာဖြင့်တတိပညာလိမ္မာပါဒရှင်ကောင်းစွာမသွေထိမ့်နိုင်သိမ့်နိုင်ဆောင်ရှောက်တော်မူနိုင်ကြပါစေကုန်သတည်း။နံပါတ်၄ကိုယ်စိတ်ပညာစစ်တခါတလေကျတော့ဘုရားတတိအားနည်းရင်ပညာအားနည်းရင်ကိုယ်စိတ်ကိုကိုယ်ပြန်မစစ်စစ်တတ်ဘူး သာမုဘယ်ကလေးကလေးကဖြေတော့ကဆယ်တဲ့သာမုဘယ်ပဲကိုဖြေလာတဲ့အချိန်တော့မှန်လားမှားလားကိုကိုယ်တိုင်မဝေခွဲနိုင်ဘူး။အဲဒီတော့ကိုယ်တဲ့တော်တဲ့တက်တဲ့ဆရာသမားတွေကိုပညာရှင်တွေကိုသွားမေးပြီးတော့ကိုဖြေခဲ့တဲ့အချိန်ဟာမှန်လားမှားလားစစ်ဆေးခံရတယ်လို့ပေါ်သူတော်ကောင်းလို့ရဟုတ်လား။အဲလိုပဲတခါတလေကိုတွေးနေတဲ့အတွေးတွေကကိုလုံးနေတဲ့အလုပ်တွေကကိုယ့်ရဲ့ကာယကံဝစီကံမနောကံတွေက ကိုယ်ကတော့မှန်တယ်ထင်တယ်လို့လုတ်ခဲ့တာပဲ။ဒါပေမဲ့ပရမတ္ထအနေအချင်းတကယ်မှန်သလားမှန်သလားဆိုတာပညာရှင်တွေမေးကြည့်မှသိမယ်။တမိုင်လားသူတော်ကောင်း။မှန်ပါဗျာ။ဆရာကြောင့်လည်းထုတ်တရားပဲကြည့်ကြည့်။၆ခေါ်ရှိ။အရှင်အနုရုဒ္ဓမထေမတရားကျင့်လာမရပြီ။မာနဥဒိသတန်တရာဒုံဝအဆုစုတော်သီ။ အရှင်သာရိပုတ္တရာဖြေရှင်းပါဘင်္ဂါရှုပွားတရားရစီဘုရားရှင်ကိုယ်တော်မြတ်သုံးလောကတို့တည်းဘုရားရှင်ကိုယ်တော်မြတ်ဘဝရောက်ပြီဆိုတော့တัจ္ချသာကေဝေမင်းသားချောက်ရောက်ပတ္တိအနုအာနယုပကုကိမီလာပတ္တိယယေနုရုဒ္ဓယေညီရောအနန္ဒယေရှင်ပကုယေရှင်ကိမီလာယေရှင်ဒီဝရယေသတ္တသေးဥပါလိယေ၆ယောက်တဲ့သာသနာ့ဘောင်ကိုဝင်ပြီးတော့မြတ်စွာဘုရားကိုဝန်းရံမလို့ဆိုပြီးတော့တัจ္ချသာကေဝေမင်းသားဘုရားသားတော်၆ယောက်ယဟန်ပြုလာကြတာအဲ့ဒီမှာပါတာကအရှင်အနုရုဒ္ဓသူကလည်းဝင်ရှင်အနုရုဒ္ဓဆိုမြတ်စွာဘုရားပြိဋိဘံဆောင်းဝင်တော်မူတဲ့အချိန်မှာမြတ်စွာဘုရားပြီးနှံမှာရှိတဲ့ယဟန္တာကြီးဟာသူ့ဘောအဲ့ဒီအချိန်တော့ရှင်အနုရုဒ္ဓကတော်ဝင်တရားအထုတ်တယ် သောတာပန်ဖြစ်တယ်ဆက်လက်ပြီးတော့ပြင်းပြင်းထန်ထန်အားထုတ်တယ်ဒါပေမဲ့ဘာတရားတို့တရားမြင့်မှာတက်မလာတော့ပဲနဲ့သက္ကရာကံလည်းမဖြစ်နာကံလည်းမဖြစ်ယဟန္တာလည်းမဖြစ်ကြာတော့ပြိတ္တရဲ့ရှင်သူတို့ဟာလူလိုပြောရင်ခေတ်စကားနဲ့နားလည်အောင်ပြောရင်စိတ်ထဲမှာခံပြင်းနေပါဖြစ်လေမခြင်းနိုင်အဲ့ဒါကပြိတ္တသောတာပန်ဖြစ်တဲ့အရင်သူကလေတဝါရွေးတရားထုတ်တဲ့အခါမှာသူက ကသဘာဘုရားရှင်ကိုရောင်းရဲ့ရွှေစည်းတော်မှာစီမီးတထောင်ပူဇော်ခဲ့တဲ့အတွက်ကြောင့်ဒီဘဝမှာသူကဒိဗ္ဗစက္ခုအဘိဓိအရာမှာအေတ္တဘွဲ့ရာလူကြီးရလူရေကျုံပေါ်အောက်တင်းတဲ့ဘုရားရှင်ကိုရောင်းရဲ့သာသနာတော်တခင်မှာလူရေကျုံဘွဲ့တစ်စိတ်ရတဲ့တန်ဃာတော်ပေါင်းအပန်း80ရှိခဲ့။အဲ့ဒီ80ထဲမှာရှင်နုရတာကဒိဋ္ဌိကျေရှမ်းရတောက်နံပါတ် 1 အဲ့တော့ထိုးချုံပြောင်ပြောက်တဲ့ပုဂ္ဂိုလ်ဖြစ်ပါလေသားနဲ့ကျိုးကျိုးဆားဆားနဲ့တရားအထုတ်ပါလေသားနဲ့အဲ့ဒါဘာကြောင့်တရားမတက်ရသလဲခုနကဘုံဘုံပြောပြခဲ့ပြီလူလူပြောရင်ဘာဖြစ်လဲကွယ်ခံပြင်းနေမခံစားနိုင်ဘူးမကြည့်နိုင်ဘူးမရှင်းနိုင်ဘူးအဲ့တော့သူတို့ပြင်ရင်ပေါ်ကြီးမှလည်းရှင်သာရိပုတ္တရာကိုရောမြတ်ကြီးကိုသွားမေးတယ်နောင်တော်ကြီးခရာတပည့်တော် တော်တာပန်ကြီးလည်းဖြစ်ပါတယ်ဗျာဒိဗ္ဗစကုဘိဟိအိရဘွဲရာဟုကြီးလည်းရပါတယ်ဗျာအဲ့ဒါပြင်တပည့်တော်ဟာကြိုးကြိုးစားစားလည်းတရားပြင်းပြင်းထန်ထန်အားထုတ်ပါတယ်ဗျာနံပါတ်3အဲ့ဒီလောက်ပြင်းပြင်းထန်ထန်အားထုတ်ပါလက်ကနေ့တပည့်တော်တို့ကြိုးကြိုးစားစားဉာဏ်ပညာကြီးမားတဲ့ပုဂ္ဂိုလ်တယောက်ကဘာကြောင့်တရားတို့မတက်ရသတော်ရှင်းပြသမှာ ဆိုတော့သူကတော့ခန့်နေပြီမဲ့ဉာဏ်ပညာရှိမှတဲ့ရှင်သာရိပုတ္တရာရဲ့မျက်လုံးထဲမှာတိတ်လွယ်တယ်အဖြေလေးကိုနားထောင်မှသူတော်ကောင်းတို့ညီတော်ရှင်သူတို့က
ငါသာသောတာပန်လည်းဖြစ်တယ်ဒိဗ္ဗစက္ခုဘိယဣတရဝေရာဟုကြီးလည်းရထားတယ်အဲ့လိုသင်တွေးနေတယ်ဆိုတာကသင်ရဲ့တန်တန်မှာမာနကိလေသာတွေဝင်နေတာပြဿနာတွေဝင်နေတာလေပြီးတော့ငါဟာတေတေကြည်ကြည်အယိုးကြည်ကြည်အရင်ခန်းခန်းတဲတဲမဲမဲတရားကိုပြင်းပြင်းထန်ထန်လဲအထုတ်ပါလေလို့တွေးနေတယ်ဆိုတာကသင်ရဲ့စိတ်နှလုံးသားဟာပါဠိလိုဩဒိသဖြစ်နေတာမြမလို့သိရဲ့စိတ်တမာတိမရပဲနဲ့ပြန့်လွင့်နေတယ်ဟုတ်လားယောဂီရဲ့အလုဟာတရားအားထုတ်နေရမယ့်အလုပဲဒီနေ့တရားလို့ရမလားလက်ခံတရားလို့ရမလားလို့တွေးနေရမယ့်လို့ဟာယောဂီလို့မဟုတ်ဘူးဓမ္မပေါင်းတဲ့ကိုဓမ္မနေတဲ့ဆန်နေတဲ့ရည်တွေထက်ပြီးတော့မိဂလုံမှာပလန်ထိုးပြီးတော့မှမိဂလုံဖွင့်လိုက်ရင်အချိန်တန်ရင်သမင်းပေါင်းကจิตကိုကျက်တယ်ကျက်ပါစေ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 လို့ဆူတောင်းနေရလို့သေးလားဟုတ်ပါဘူးဗျာဒါမကျက်နိုင်ရင်ကိုလို့ခေါ်ခံပြီးနေရလို့သေးလားဟုတ်ပါဘူးဗျာအချိန်တိုင်းจิตကိုကျက်ရမယ်အချိန်ကလေးတော့စောင့်ရမယ်ပေါ့ဟုတ်လားဒီတော့ဒီလိုလားတဲ့ငါတလောက်ကြိုးစားအားထုတ်ပါလက်ကနဲ့လို့တွေးနေတာကမေတ္တာရင်းပြနေတာဥဒ္ဒေသဖြစ်နေတာနံပါတ်တလောက်တော့ညံကောင်းကောင်းနဲ့ကြိုးကြိုးစားစားအားထုတ်ပါလျက်ကနဲ့ဘာကြောင့်တရားတို့တရားမြတ်ကိုအထက်ကိုမတက်သေးတာတုံးလို့မင်းတွေးနေတာကဘုရားရှင်ရဲ့အပေါ်မှာတရားတော်ရဲ့အပေါ်မှာသံဃာတော်ရဲ့အပေါ်မှာဒီသာသနာတော်ရဲ့အပေါ်မှာမင်းတန်တရားတွေဝင်နေတာတန်တဘာတွေဝင်နေတာလေတရားတွေပါအဲ့ဒါကြောင့်မလို့ညီလေးတဲ့မင်းနှလုံးသားထဲမှာကိန်းနေတဲ့မမာနတွေမင်းနှလုံးသားထဲမှာကိန်းနေတဲ့ဥဒိသစေတသိက်တွေမင်းရဲ့နှလုံးသားထဲမှာကိန်းနေတဲ့တန်တရားတွေအဲ့ဒီတရားသုံးပါးကိုသာပယ်လိုက်တရားတက်ပါလိမ့်မယ်ညီလေးဟုတ်လားဘာအတွေးမှမတွေးပဲနဲ့ကိုယ်ရှုမှတ်ရမယ်တရားကိုပဲအေးအေးချမ်းချမ်းနဲ့တရားအထုတ်လိုက်ရောတရင်ကျော်လာပြင်းနေဝါလာကင်းတော့တရင်ကျော်ချိန်မှာကိလေသာတွေလည်းအကုန်လုံးကျွတ်ပြီးတော့ရှင်တို့ရာကိုယ်တော်မြတ်ကြီးယခန္တာဖြစ်တယ်အဲ့ဒါကဘာကိုသက်သေကြတာလဲဆိုတော့ကိုယ့်ရဲ့စိတ်ကိုသူများကစစ်ဆေးပေးတာပြောရပါလဲပါလဲကိုယ့်ရဲ့စိတ်ကိုသူများကစစ်ဆေးပေးတာပါကိုယ့်ဘာသာကိုတွေးတော့ကိုယ်အမှန်တော့ငါလိုပညာတတ်တယောက်ဖြစ်ပါလျက်သားနဲ့ငါလိုသောတာပန်ပုဂ္ဂိုလ်တယောက်ဖြစ်ပါလျက်သားနဲ့ငါလိုဒိဗ္ဗစက္ခုဘိယဣတရဝေရာဟုကြီးရတဲ့ပုဂ္ဂိုလ်ဖြစ်ပါလျက်သားနဲ့မင်းနေเจ้าတရားမတက်တော့ဟုတ်လားကိုတွင်းနေကိုတော့ဟောက်နေတာပဲအဲ့လိုတွင်းနေတာကောကကိလေသာတွေဈာန်ခေါ်နေတယ်ဆိုတာမသိကြလားသိကြလားကိုကတော့ဘယ်တိမလို့ဟုတ်လားဒါကြောင့်မလို့တစ်ခါတစ်ခါကြာရင်ကိုရဲ့အသိဉာဏ်မလုံလောက်ခဲ့ရင်ပညာတက်တယ်ပညာတော်တဲ့ဇာရောသံဃာတော်တွေကမ္မဋ္ဌာန်းာစရိယပုဂ္ဂိုလ်တွေပညာရှိသူတော်ကောင်းတွေရဲ့ဓမ္မကိုချင့်ကပ်ပြီးတော့ကိုယ့်ရဲ့စိတ်ကိုစစ်ဆေးပေးပါလို့မေးဖို့လိုတယ်ဟုတ်လားဟုတ်ပါဗျာဘုမဘကြီးဘုမဘကလည်းဒီတွားဘုမဘရဲ့တွားလေးတွေကတင်းတင်းလေးတွေနဲ့လူလူပြောမယ်ဆိုရင်တွားလှတယ်လို့ပြောပြရတယ်ကြွားတာကြွားတာချေရည်စံတရားဓမ္မဗျာဘုရားဒီကငငယ်လေးတွေကဘုမဘရဲ့တငယ်ချင်းတွေကမိတ်ဆွေတွေကကောင်းလေးတွေကကောင်းမလေးဘုမဘရဲ့ဘုမဘတွားလေးတွေကကျက်သွားလေးတွေကြာနေတာပဲစီးပြီးကျက်နေတာလေကျင်းနေတာဟနေတာမရှိဘူးနော်လို့ပြောရင်ပထမတော့တရင်ပထားပြီနောက်ပိုင်းသူများတွေပြောပါများလုံးအကြီးတော့လေနားထဲမှာตาရလာဟုတ်လားတကယ်ထင်လာတာပေါ့ဩငါသွားလှတာပဲအဲ့ဒီအချိန်မှာတေဒီကိုဆေးရုံမှာဆရာတော်မလေးတယောက်ရောက်တယ်သူကဘာရင်မဟုတ်ပါဘူးခင်းနေတော့တကယ်ချင်းလို့လည်းဖြစ်နေတော့မိတ်ဆွေဆိုတော့ပြောလိုက်တယ်ဆရာမလို့ဘုံဘုံရဲ့သွားကကျသွားလို့ပဲစိတ်နေတာပဲလို့နည်းနည်းမှမဟုတ်ဘူးအဲ့ဒါတကယ်ကြီးတွေကပြောကြတယ်သွားကတိတ်ကောင်းတယ်လို့ပြောတာဟုတ်တယ်လားဆရာမဆိုတော့ဒေါက်တာမကပြောတယ်ဘုံဘုံနဲ့အဲ့ဒါအကောင်းမဟုတ်ဘူးမေးရိုးခြင်းလို့ဆရာရည်စံကားမမများယောက်ျားတွေရဲ့မေးရိုးဟာကားရမယ်ဗျကားတော့မှသွားကပောက်ချင်တဲ့36ချောင်းကျေကျေဝို့လွတ်လွတ်လပ်လပ်ပေါ်မှာသွားကပြည့်ပြည့်စုံစုံဖြစ်တာအရှင်မြတ်သွားတွေကတစ်ချောင်းနဲ့တစ်ချောင်းအဲ့ဒါတတဲ့ပေါက်သလိုမထက်တာတမယ်ပဲရှိတယ်ကံကောင်းလို့မထက်တာတဲ့အဲ့ဒါမေးရိုးခြင်းတာနှားတာမဟုတ်ဘူး
ရေရီတန်ငါရမများပညာရှင်တွေပြောလိုက်တော့လေခွက်ခနေပဲအဲ့အချိန်ကစပြီးငါတော်လာတယ်ဘယ်တော့မှမကြွားတော့ကိုကြောင့်ကိုသိသွားလို့ဟုတ်လားကိုကိုမသိတော့သူများကလာမြောက်ပြီးအောင်မလို့အဲ့သွားသိလာတယ်ဟေးသွားလေးတွေကိုစီးလို့ပလက်တလုံးရေတလုံးမလို့ကျသွားလေးတွေကြတယ်စီးနေတာပဲအမေရသာတွေတွေ့နေတယ်ခရမများတကယ်တော့သွားကလာတာလားမင်းတို့ကြည့်နေတာပြဿနာခုဒါနဲ့မတော့ခွဲရအောင်ပါအန်ဆုံးပေါက်လာပေါက်စီရနေရာမျိုးလို့အထဲထိုးထည်တာပဲပြဿနာတက်လို့တော့ခွဲရအောင်အဲ့တော့ယောက်ျားဆိုတာမျိုးကမေယိုကားရတယ်ပြမေယိုကားတော့မှသွားပေါက်စီရနေရာကျဲကျဲဟိုမှာကျဲတယ်လို့လွတ်လွတ်လပ်ပောက်ရတာမေယိုကျင်းတော့ငါတို့ဒီကနေ့ဖြစ်ပြောနေတဲ့ဟောကောင်းလေးဘွေရှိတ်ကြပါတော့အဲမေယိုကျင်းအောင်လို့တော့ဆွဲစီကြိုးရည်နဲ့တုတ်တာဟိုလည်းရအောင်လို့ပါတော့တော့ကြိုးရည်နဲ့တုတ်တာတနာလိုက်တို့ကတုတ်စရာမလိုဘူး original နဲ့တုတ်ပြီးသားဖိလို့တုတ်ပါပါအဲ့ဒါပြိဿကြီးဘာလဲဆိုတော့ကိုယ်အကြောင်းကိုကိုယ်မသိတော့ပညာရှင်တွေရှိမှသွားစစ်လိုက်တော့ချက်ချင်းမပေါ်ဘူးလားပေါ်လားပေါ်ပါဗျာကိုယ်စိတ်ကိုသူများစစ်တာပြောရမှာလဲခွဲကဲဓမ္မသုဘာသောကြောင့်တုံးမဲတရားချစ်ခင်စိတ်ကောင်းဝင်ရတဲ့တင်ဆွေတော်ပြတော်ပေါင်းသူတော်ကောင်းတွေကတကံစိတ်တမိမိရဲ့ရင်နဲ့နှလုံးသားထဲမှာကိန်းနေတဲ့ဒီစိတ်မှိုက်စိတ်ရိုင်းကလေးကိုလည်းပဲရခေယတာသတိပညာလိမ္မာပါသဖြင့်ကောင်းစွာမသွေထိန်နိုင်သိမ့်နိုင်ဆုံးချုပ်တော်မူနိုင်ရပါစေကုန်သတည်းနံပါတ်3ကသူများစိတ်ကိုကိုစစ်တာနံပါတ်3ကဗာလဲခွေများစိတ်ကိုကိုစစ်တာဗျာပြမရမင်းခါလွန်ဖြားနာယောဂပြင်ထန်သည်မူကြီးမယတာကုဟာတခြားမြို့ရွာခါသာသည်မေတ္တာစစ်မှမိတ်ဆွေရဒုက္ခကြုံမှသိနိုင်သည်တောင်းရင်စစ်စဲစိတ်ရှုပေးရှုံထွေးလုံးမြောက်ပြီဟိုးရှိရတော့ပါရဏသိတိုင်းပြည်ဘယင်းပြမရတဘာရှိခဲ့မှုလေတတ်တော်ရှင်းစေလောက်ပါရဏသိပြည့်ရှင်ဘယင်းပြမရမင်းကြီးတက်ကရှင်းစေလောက်ကြီးလာပြီအိုလာတော့အိုလည်းအိုလာခဲ့ပြီ96ပါးယောဂဝိနာဆွဲအရာကလည်းနန်းတော်ရဲ့မူကြီးမယသင်္နာပရိတွေဘသူမှညီလာကမဝင်ရနဲ့ဟိတကားပိတ်ထားတာအပြင်းထန်သဲသန်ဖြစ်တယ်ဆိုတော့မူကြီးမယသင်္နာပရိတွေကစဉ်းစားတယ်တို့ဝရင်ကြီးတော့ဒီတောင်ကကြော်နိုင်တော့ပဲမထင်ဘူးဟုတ်လားဘယင်ကြီးတည်လို့နောက်တက်လာမဲ့အရေးဥရာစာမင်းသားကတို့နဲ့အဆင်မပြေဘူးအဲ့တော့မင်းပြုံမင်းလွင်ဖြစ်တဲ့အတွက်ကြောင့်လို့သူကမူကြီးမယသင်္နာပရိတွေကိုခန့်ရင်လည်းပဲပြို့ပြို့ရွယ်ရွယ်နုံနုံငယ်ငယ်ဘုံကြီးတွေပဲခန့်နိုင်မယ်တို့နောက်ရှင်ရင်နဲ့ကြရင်နေရမရခက်လိုက်မယ်အဲ့တော့ဘယင်ကြီးလည်းနှက်ရွာဆန်ကံတော်ကုန်လုံးမှာတေးရနေတာဖြစ်တော့လားတို့ဘယင်ကြီးမတေးခင်ကတည်းကခိုးဘက်တိုင်းကြီးပြောင်းရလို့ခိုးဘက်တိုင်းကြီးကဘယင်ကြီးမှာသွားပြီးတော့ပြည့်မူကြီးမယသင်္နာပတိဖြစ်နေအလုသွားလုပ်ကြတယ်အဲ့တော့ကံကောင်းတော့မှဆိုတော့ဘယင်ကြီးကပြန်လေချမ်းမှလာတာတတိယလာတော့ညီလာခံခေါ်ပြီးတော့မွေးရမယသင်္နာပတိတွေကိုမေးတယ်ဟဲ့ငါဘိနာကနေပြီးတော့ဟုတ်ပါဘုရားမှန်ပါဘုရားတင်ပါဘုရားဆိုပြီးတော့မြေရန်ကစားနေတဲ့မွေးရမယသင်္နာပတိတွေဘယ်ရောက်ကုန်တော့မမရှင်မင်းကြီးနဲ့ရောဇာကံတော်ကုန်တော့မယ်ဒီလိုဟိုဘက်တိုင်းကြီးပြောင်းသွားကြောင်းပါဘုရားဩမိကောင်းဆွေကောင်းမပီသလိုက်တာအဲ့တော့ငါကတော့ငါသူတို့ကိုချစ်လိုက်ရတာသူတို့ကတော့တာယာကိုကူးတယ်တာကူးတယ်ပဲဒါပေမဲ့ပုရုษေဆိုတော့မလိမ္မာတစ်ချိန်တခါမရပါနဲ့လေနောက်တစ်ချိန်ငါစမ်းကြည့်သေးတာပေါ့တလနလကြတော့ဘယင်ကြီးကနေကောင်းပါလေသားနဲ့နေမကောင်းဘူးခေနန်းတော်ရဲ့ဘယ်သူမှမူကြီးမယသင်္နာပတိတွေညီလာခံဝေမလာရနဲ့ခုနကမူကြီးမယသင်္နာပတိကဘယင်ကြီးနေကောင်းပြီဆိုဒီဘက်ပြန်ပြောင်းလာတော့ဘယင်ကြီးနေမကောင်းဘူးလေဟေးဆိုဟိုဘက်တိုင်းပြန်ပြေးပြန်ဘယင်ကြီးကတပတ်လောက်ကြတော့နေပြန်ကောင်းပြီလေဟေးဆိုပြန်လာတယ်သုံးကလောက်ကြတော့ဘယင်ကြီးကတန်ဝေကရတယ်ပြဿနာကြီးပါရတယ်
ဩမိတ်ဆွေကောင်းမိတ်ဆွေမှန်ဆိုတာတကယ်တဲ့ဒုက္ခဒုက္ခတကယ်ရောက်တော့မှသိရတာပဲဟုတ်လားငါယောဂဝေဒနာတွေဆိုရရည်လေဒုက္ခတွေပင်လည်းဝေသောကမြေကြီးကြာရပြီဆိုတဲ့ခါကျတော့ငါဘိနာမှာဘသူမှမရှိတော့ပဲဩဘဝတဏှာကြီးကိုသွားရရတဲ့ခါမှာငါတယောက်သေးပဲလို့ရွှေတလုံးတော်ပေါ်မှာနေရင်းတယ်ပဲတဝေခရာပြီအဲ့ဒီသူဘိနာမှာရှိရတဲ့ငူချိမရသင်္ဍပတိတို့ရဲ့ရှင်ရဲ့နှလုံးသားထဲမှာရှိနေတဲ့အမြဲတမ်းတည်တည်တတ်နဲ့မရှိတဲ့ပြောင်းလဲလွယ်တဲ့အဲ့ဒီစိတ်မိုက်ဆိုင်ရင်းတွေကိုသူကတွေးပြီးတော့ဩသူတို့ရဲ့လောဘစိတ်သူတို့ရဲ့ဒေါသစိတ်သူတို့ရဲ့မမနာစိတ်သူတို့ရဲ့အိဒ္ဓမေစရိယစိတ်သူတို့ရဲ့အတ္တစိတ်တွေဆိုတာဟာလည်းပဲတကယ်တကယ်ကျတော့အကြောင်းတရားတွေပေါင်းစုံမှရှိတာပါကွယ်အကြောင်းတရားတွေမြင်ပြတဲ့တည်းပြတ်တာပဲရှင်းတယ်လို့တော့မှာပဲမိုးကြီးမရတင်တာပရိရိရဲ့ရင်ထဲကစိတ်ကိုလှမ်းကြည့်ပြီးတော့စိတ်တံဥပဒနာတတိပဒံတရားရှုတာတဲ့အဲ့ဒါနန်းဝနန်းသားကြီးနဲ့ပဲရှင်မင်းရဲ့နန်းတော်ကြီးပေါ်မှာပဲဒီဘယင်ကြီးလည်းပဲကိလေသာကင်းကွာ၍ပိစေကဗုဒ္ဓဖယငယ်တစုပွင့်တော်မူလေမှန်ပါလားသူတော်ကောင်းလို့မှန်ပါဗျာခရကဏိကေခရကပါဒခကဝိသနာတုတ်တံတကရမှာဒီလိုမျိုးဇလန်းနေညကြီးပဲရှိတယ်23ဘုလို့ရှိတယ်ဒါကြောင့်မလို့ဒါရဝနှလုံးပြောပြောသောသူတော်ကောင်းကောင်းတော်တသမာသူပါသောကြောင့်တုံမေသင်တို့တွေသည်တကံစိတ်တမိမိတို့ရဲ့ရှင်နဲ့နှလုံးသားထဲမှာကိန်းနေတဲ့ဒီစိတ်မိုက်စိတ်ရန်ကလေးကိုရခိယထာသတိပညာလိမ်မာပါတဲ့ဖြင့်ကောင်းစွာမသွေထိန်နိုင်ထိန်နိုင်ဆောင်ရောက်တော်မူနိုင်ကြပါစေကုန်သတည်းပရိဒယနမတေကကိုစိတ်ကိုကိုစစ်တဲ့နမတေကဘာလဲကွယ်ကိုစိတ်ကိုကိုစစ်တာနမတေကကိုစိတ်ကိုသူများကလာစစ်ဆေးတဲ့နမတုံးကသူများစိတ်ကိုကိုကစစ်ဆေးပေးတဲ့နမလေးကသူများရဲ့စိတ်ကိုသူများစစ်တယ်ဆိုတာကတော့ဝတ္ထုတုံးဖတ်တယ်လို့ပါပဲပုံရတဲ့ပုံနားထောင်တယ်လို့ပါပဲကိုယ်ဘဝနဲ့တော့ဘာမှအကောင်းကျိုးဆိုပြီးမရှိပါဘူးဟုတ်လားဒါကြောင့်မလို့နံပါတ်၄ဇာတ်လမ်းကိုတော့ခေတ္တကဏ္ဍများကြော်ကြစို့အဲ့တော့ဒီဇာတ်တော်တွေကိုနားတော်တာဇင်ပြီးတော့ဘုံဘုံပြောပြတဲ့အကြောင်းအရာတွေကိုနားတော်တာဇင်ပြီးတော့အစီညစ်ပြီးတော့အနှစ်ထုတ်လိုက်တော့ဩတရရရဲ့ဘဝမှာကောင်းသောစိတ်ဖြစ်ခြင်းဖြစ်မယ်ဆိုးသောစိတ်ဖြစ်ခြင်းဖြစ်မယ်အဲ့ဒီဆိုးသောစိတ်ဖြစ်ဖြစ်စေကဘုအဲ့ဒီဆိုးသောစိတ်ကိုသတိပညာလိမ္မာကလေးနဲ့လိမ့်လိမ့်မမာလေးထိမ့်နိုင်သိမ့်နိုင်စောင့်ရှောက်နိုင်ရှုမှတ်နိုင်မယ်ဆိုရင်ဆိုးနေတဲ့ဘဝကတော့ကောင်းတဲ့တတန်းကြကြမြန်တဲ့ဘက်လာဘဝမျိုးရောက်သွားနိုင်တယ်အေးဒါပေမဲ့ကိုယ့်ရဲ့ရင်ထဲနှလုံးသားထဲမှာရှိနေတဲ့စိတ်မိုက်စိတ်ရန်ကလေးကိုတော့သတိပညာလိမ္မာနဲ့မထိမ့်နိုင်ရင်အချိန်မရွေးအောက်ကိုပြုတ်ကျသွားနိုင်တယ်ဆိုတာသူတော်ကောင်းတို့မမိပါနဲ့မမိုင်လားသူတော်ကောင်းတို့မှန်ပါဗျာဤတော့အာနန္ဒာနဲ့ဒေဝတ္တနဲ့တယထေယယဟန်ဝုခေကြတာပါဤတော့အာနန္ဒာကတော့မြတ်စွာဘုရားသခင်ဘောရပေါ်မှာကောင်းသောအတွေ့အမြင်အကောင်းမြင်ဝါရနဲ့ positive ဝါရနဲ့သူကသွားတယ်ဒေဝရကတော့ negative နဲ့သွားတယ်အတွေ့အတွေ့လွဲတဲ့အတွက်ကြောင့်မလို့ဤတော်နန္ဒကဣရဏငါးလံပွေရုခံပြီးတော့ပိရိကသုံးဖို့အာကုံဆောင်ယဟန္တာကိုတော့မြင်ချင်းဖြစ်တဲ့အချိန်မှာဒေဝရကတော့မြေကြီးနှံပြန်ပြန်ပွဲပြီးတော့ဒီကနေ့ဒီငရဲကိုကြတာပဲ။ဘာကွာတာလဲဆိုတော့ပြစိတ်အတွေးရဲ့စိတ်ပြောစမ်းပါလဲပါလေ။အတွေးရဲ့စိတ်ပါဘယ်တောင်းလာကြည့်မလဲ။ဒီကနေ့ဦးဇင်းတို့တွေဆိုတော့ကောင်းလို့တွေနေ့တွေကမြင်နေရကြားနေရတွေ့နေရဂျုံနေရသိနေရမြင်နေရစားနေရနည်းနေရထိနေရသိနေရရက်နေရတဲ့အယုံကားကမကောင်တရားတွေရဲ့ပုံမှာကိုတို့တို့တွေကဘယ်ရှိတော့ကကြည်မလဲဆိုတဲ့ပုံမှာမူတည်ပြီးတော့စိတ်ကောင်းတွေစိတ်ဆိုးတွေကြောင်းသွားနိုင်ပါလေဒါကြောင့်မလို့ဖရာမြတ်စွာကအပေါ်ဆုံးကစာကြောင်းကိုကြည့်ရေစိတ်တံတန်ယမေတ္တာတိမောက္ခန္တိမာရမန္တနာရေသနာတရားလောင်ရေမျောကောင်းတွေးရတဲ့အရှင်ပုဂ္ဂိုလ်တို့သည်စိတ်တံကိုရရင်နဲ့နှလုံးသားထဲမှာကိန်းနေတဲ့ဒီစိတ်မိုက်ဇယံကလေးကိုတန်ယမေတ္တံဒီ
Tadi vienya lima bala vien kong duan thay nang thay nang song song nang jare lo soja vaso. Dezana goze go nayong thay nang jare lo dura gong lo di. Mara banana mana mini taung dare kile dadana jo guema. Maghadi kong duan bay may lum yong nang ya dora bave ye lo baga wa bayam ya swaga. เดเดดีกองวามะเรหอมญาโรมุไลบาเวตะดีกายสิทธิ์ตะคูไทอาลุงใหญ่ตะยาเปาะบาตะยาเลกั่วสิทธิ์ตะคูเนอาลุงใหญ่ตะยาดีมาเวกระกะนะเมยะนะจาอูเยแล้วฉีจาไล่โซจาตะเวตัตตัง เวเนยาชันนาโกสิทธิ์เยบาสิชันนาโกสิทธิ์เยบาสิตะยาเวลุอิบาสิตะยาเวลุอิบาสิยะนี้จวาลาชันนาโกสิทธิ์เยบาสิชันนาโกสิทธิ์เยบาสิตะยาเวลุอิบาสิ ญาณญาณสวาญาณญาณสวาอาลุญญาณสวาญาณญาณสวาเอยังกวาชันนาโกสิทธิ์เยบาสิชันนาโกสิทธิ์เยบาสิตะยาเวลุเอบาสิตะยาเวลุเอบาสิเอตินะทิสสาวุสินายิโสนุตัมโพทุญญะ၍ ดุเมเตยาชิกิไสก้าวันยะเตนสิรอมิรอปองตุรอก้าวอาลุงโตติทุกขะยันตุยะนิกะสานิพพานยะเตบวะตัญญังไสชวนเลยเวจัญญังมามาจัญญังตาตาจิโรมุนัยยะปาสิกงติ กายอารมณ์โกสิทธิ์นะจ๊ะมียังกว่า၍ตาธนาปุญญะยะตอตาธนาปุญญะปกโกดูตาธนาปุญญะปกโกเมียนๆขึ้นနိုင်จักบาสิ